ရခိုင်မှာမောခမုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့တာ၃လပြည့်ခဲ့ပြီဖြစ်ပေမဲ့လည်းထိုက်တဲ့တဲ့ကိုကြီးထောက်ပံ့မှုတွေမရရှိတဲ့အတွက်ဒေသခံတွေရဲ့ဘဝရည်တည်ရေးအခက်အခဲဖြစ်နေကြရတယ်လို့သိရပါတယ်။ဒီသတင်းအပြည့်စုံကိုကျမအီမြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းကိုမိုးခအင်အားဖြင့်ဆိုင်ကလုံမုန်တိုင်းဝေရောက်တိုက်ခတ်ခဲ့တာဟာဒီကနေ့ဩဂတ်လ14ရက်နေ့မှာ3လပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။လက်ရှိအချိန်အထိမုန်တိုင်းကြောင့်ပျက်စီးသွားခဲ့ရတဲ့ကျေးရွာအများအပြားကအခြေခံပညာစာသင်ကျောင်းတွေလမ်းတံတားတွေနဲ့ဘာသာရေးအဆောက်အုံတွေကိုလည်းပြန်လည်မပြုတ်ပြင်နိုင်သေးဘူးလို့ဒေသခံတွေကပြောဆိုကြပါတယ်။ဒါအပြင်နေအိမ်တွေနဲ့လေယာဉ်မြေတွေပျက်စီးဆုံးရှုံးခဲ့ရတဲ့ရခိုင်ကဒေသခံတွေနဲ့စစ်ပေးဆောင်တွေအနေနဲ့လည်းထိုက်တဲ့ကူညီထောက်ပံ့မှုတွေမရရှိတာကြောင့်နေအိမ်အမိုးကလုံခြုံမှုမရှိသေးတယ်လို့ဘဝရည်တည်ရဟာလည်းအခက်အခဲဖြစ်နေကြတယ်လို့ပြောဆိုကြပါတယ်။ဒီမုံတိုင်းပြည်ရဲ့နောက်ပိုင်းမှာတော့ကိုယ့်အကိုကြံခံပြီးတော့လည်းပြန်ပြီးတော့ပြုပြင်ပြီးနေရတယ်။ဒါပေါ်လင်ဟက်တစ်ချက်နဲ့တစ်ပိုင်းရဲ့အဲ့လောက်တော့ရတယ်။အဲ့ဒါလေးနဲ့ပြန်ပြီးတော့ပြုပြင်ပြီးနေကြတယ်။ဒါမှမဟုတ်ဒီလေပါတွေလောက်တဲ့လူတွေတော့ဒီမုန်တိုင်းပြီးတဲ့နောက်အခုတဲ့မိုးတွေကြီးပြီးရေတွေတက်တဲ့အချိန်ကျတော့စပားမင်းတွေပျက်စီးရတယ်အများကြီးရှိတယ်။တော်တော်လေးဆုံးရှုံးကြတယ်။ခြေရဲ့စားဝတ်နေအခက်အခဲတွေကတော်တော်လေးဖြစ်မယ်နောက်ဆိုးကျိုးကရခိုင်ပြည်နယ်ကိုပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ကစစ်ကောင်စီဥက္ကဋ္ဌဘူရှုံမုံကြီးမင်းအောင်လိုင်ရောက်ရှိလာခဲ့ပြီးမုန်တိုင်းတက်ခတ်ပြီးနှစ်လလောက်အတွင်းရခိုင်အခြေအနေတိုးတက်မှုရှိသလိုပြည်လေထူထောင်ရေးလုပ်ငန်းတွေကိုလည်းအတိုင်းအတာတစ်ခုအထိတိုးတက်မှုရှိအောင်လှုံ့ဆော်နိုင်ခဲ့တယ်လို့ပြောဆိုခဲ့ပါတယ်။အခုလိုပြောဆိုမှုဟာမြေပြင်အခြေအနေနဲ့မြောက်စွာကွေးလွန်းမှုတွေရှိနေတယ်လို့လည်းရခိုင်ကလူမှုရေးလှုပ်ရှားသူတွေကပြောဆိုကြပါတယ်။မုန်တိုင်းတိုက်ပြီးတဲ့နောက်ပိုင်းမှာအစိုးရကလည်းကျွန်တော်တို့အမြင်ပြောမယ်ဆိုရင်တာဝန်လူမှုတာဝန်ခံမှုမရှိဘူးလို့ကျွန်တော်မြင်တယ်။အဲ့တော့နိုင်ငံတကာကနေပြီးတော့အခုကြီးပြည့်တယ်ဆိုတော့လေကျွန်တော်ကြားသိရတယ်။ဘလောက်ပြည့်ပြီးတော့ဘယ်မှာလာပြည့်တယ်ဆိုတော့ကျွန်တော်မသိရဘူး။နောက်တစ်ခါလည်းပြောကျွန်တော်မဖြစ်စလောက်ခြံလေးတွေဆိုလို့ချက်ပြီးတစ်စိလေးအဲ့လိုလောက်ပဲလာပြည့်ရလဲကျွန်တော်သိရပါတယ်။ငွေကြေးတက်နိုင်တဲ့လူတွေလောက်ပဲကျွန်တော်အိမ်ခေါင်းတွေမှာမိုးနိုင်တယ်။တို့ငွေကြေးမတက်နိုင်တဲ့လူတွေဆိုလို့ကျွန်တော်မမိုးနိုင်ဘူး။အချက်ပြီးတော့မလုံးနိုင်ဘူး။ပြည်သူတွေတော်လေးကိုဒုက္ခရောက်တယ်။ရခိုင်မှာမောခအင်အားဖြင့်ဆိုင်ကလုံမုန်တိုင်းဝင်ရောက်တိုက်ခတ်မှုကြောင့်စစ်တွေပုံနာကျွန်းရသေးတောင်ကြောက်တော်ပောက်တော်စတဲ့မြို့နေတွေမှာအခြေခံပညာစာသင်ကျောင်းအများအပြားဟာလည်းပြုတ်ပြက်ခဲ့ရပါတယ်။မုန်တိုင်းတိုက်ခတ်ပြီး3လကြာမြင့်လာတဲ့အထိပြန်လည်ပြုတ်ပြင်ပေးမှုမရှိသေးတဲ့အတွက်ကျောင်းသားကျောင်းသူတွေအနေနဲ့ပညာသင်ကြားရေးမှာအခက်အခဲဖြစ်နေကြရတယ်လို့လည်းဆရာမတွေနဲ့ကျောင်းသားမိဘတွေကပြောဆိုကြပါတယ်။ကျောက်တော်မြို့နယ်အတွင်းကဖရပောင်း၊တင်မော်ကွေ၊တရက်အုပ်၊ငတပောင်း၊ပလီကိုင်း၊မင်းသားစိတ်၊သုံးခွ၊ပြိုင်ချောင်းစတဲ့ကျေးရွာတွေအပါအဝင်တခြားမြို့နယ်တွေကကျေးရွာအများအပြားမှာလည်းပြိုကျပျက်စီးသွားတဲ့စာသင်ကျောင်းဆောင်တွေကိုမပြုတ်ပြင်ရသေးဘူးလို့သိရပါတယ်။ဒါအပြင်ဆိုင်ကလုံမိုခါမုန်တိုင်းကြောင့်ပျက်စီးသွားရတဲ့ရသေးတောင်မြို့နယ်မယူကန်းဒေသကမေယူအာမန်ကျူတတာ၊စီရီပြင်းရွာနဲ့မော်ထက်ရွာကိုဆက်သွေထားတဲ့စုပြင်းရှောင်းကျူတတာစည်းကုံထန်းနဲ့ရန်အောင်ပြင်ကြေးဝါကိုဆက်သွေးထားတဲ့ရန်အောင်ပြင်ကျူတရားတွေပျက်စီးသွားပြီးလက်ရှိအချိန်ထိလည်းပြန်လည်ပြုပြင်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်အတွင်းမြို့နယ်အသီးသီးကမောခါမုန်တိုင်းကြောင့်ပျက်စီးသွားတဲ့လန်ဒါတာတွေကိုလက်ရှိအချိန်ထိစစ်ကောင်စီကပြန်လည်ပြုပြင်ပေးမှုမရှိသေးတဲ့အတွက်သွားလာရေးမှာအခက်အခဲဖြစ်နေကြရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ရခိုင်မှာပြီးခဲ့တဲ့မေလ14ရက်နေ့ကဝင်ရောက်တိုက်ခတ်ခဲ့တဲ့မောခါဆိုင်ကလုံမုန်တိုင်းကြောင့်စစ်တွေကြောက်တော်မြောက်ဦးရေသေးတောင်ပုံနာကျွန်းပောက်တော်မင်းပြားမြေပုံစတဲ့မြို့နေတွေမှာနေအိမ်အဆောက်အုံ90ရာခိုင်နှုန်းပျက်စီးသွားပြီးလူသေဆုံးမှုရာနဲ့ရှိရှိခဲ့ပါတယ်။လေသမားတွေအနေနဲ့လေယာဉ်လုပ်ငန်းသုံးကျွေးနွားတရိတ်ဆန်တွေသေဆုံးမှုနဲ့ဆန်စပါးပျက်စီးမှုတွေရှိခဲ့ကြတာကြောင့်လက်ရှိရခိုင်မှာဆန်အပါအဝင်အခြေခံစားတောက်ကုန်တွေဈေးနှုန်းမြင့်တက်နေစေဖြစ်ပြီးအခြေခံလူဒန်းစားတွေအနေနဲ့ဘဝရည်တည်ရေးပုံမခက်ခဲမှုရှိလာနေတယ်လို့ပြောဆိုကြပါတယ်ရှင်။